Julia Foka ni just live by. Tinia Foka ro Julia do PKK job fair night market ko ta le ma le phit ba. This is actually not a planned vlog, so I just by in the intro ya ni am phit ba. I'll figure out Christmas doll with the Amy ye. Skirt ne ba ve. Yeah. Let's go. Julia Rook Bangkok ma shi de job fair night market ko twa bo no a sa ro a si se ma shi ba mae tengin shin ni su pyo mong twa sa chin de su pyo twa a ma nya ka 9 na ai khwe law so ro sai ni ya a tei ma shi ro bo no da ba mae le a twa ne tu ro shi de ye a sa bai law chi ro a yin ma mya ro bo no market ka cha ro tu wa asa sa yi ga si atin tin shi pin me a lo myo ta cha accessories ti ain yi ya na ne si mya ya bo no ti tan khu lu so lo shin ta cha o pat ti ya pi ya ro ma sa ka ri ne pyan la ka ja ta ro tu mya khwe li chi sia li so pyo yai la bo no a ne naw song no di bing su san yau ta ne san ya a yi a tu pya thai ha ri chi pyo ma sa ba ma ni nai na ne hwe sa lai de bo no bat 149 so ro taung ta taung khwe la bo no naw song no bing su a te small size le ya ba eh pi twa ro di bing le sa sai ma thai pyo bing le sa tong yan su ye and then di seafood bucket chi sa ba eh ta ka ဒီအရင်လေးရောက်စုစားဆိုတော့အကုန်လုံးတော့ကအဆင်ပြေပေါ့နော်အရင်များလည်းမဟုတ်အရင်နေ့ရလည်းမဟုတ်ဂျူလီယာရောပင်လင်းစား crazy ဆိုတော့စားတာအဆင်ပြေပေါ့နော်ဘာပဲမဲ့ဟိုလိုကြီးဆွဲနေတော့တည်းရတာတော့မဟုတ်ဘူJulia တယောက်တည်း market ကိုဆက်ပြီးတော့ရှောက်ပတ်တယ်ပေါ့နော်အဲ့မှာအတီး6လေးရောင်းနေဆိုင်တွေ့ရော strawberry အတီး6လေးဝယ်ကြပါရဲ့ဒါတထုပ်ကိုတိတ်ရပါပဲဆိုတော့သူကကျော်တန်နေပေါ့နော်နောက်ပြီးတော့ဒါမျိုး accessory ဆိုင်ကြီးဝင်ကြည့်ခဲ့ဒီကတော့တခုမှမဝယ်ခဲ့ပါလို့လဲဆိုတော့ဈေးများရလို့ထင်လို့မတန်နိုင်လို့ပေါ့နော်အဲဘီဝါဘီဆိုလို့ရှိရင်ဒီမှာအင်ဂျင်ဆိုင်ကြီးရှောက်ပတ်ပြီးတော့ကြည့်ခဲ့ဒါမျိုး keychain လေးလည်းများရပေါ့နော်
နောက်ဆုံးကျတော့ဂျူလီယာခေါင်းစီကျိုးဆိုင်ရောက်တာပဲအမှားတော့တရားဘူးဝယ်ခဲ့လိုက်တယ်။ဘာလို့လဲဆိုတော့အဆိုင်က၄ခုကြိုက်တာယူမတရားအပြင်ဆိုင်ရှင်အမကမြန်မာဆိုတော့သဘောကောင်းတယ်ပေါ့နော်အဲ့ဒါနဲ့ဝယ်ဖြစ်ခဲ့လိုက်တာ။နောက်ပြီးတော့ဒီလိုပဲထပ်ပြီးတော့အမကကိုရှောက်ပတ်တယ်ပေါ့နော်တင်ငင်ရှင်းနေနဲ့မုံနေရှောက် try line ရှောက်စားလိုက်နဲ့ပြီးတော့ဒီမှာလိမ္မော်ရေးဆိုင်တွေ့ရတော်တော်တော့လို့ကောင်းနေအဲ့ဒါလေးအဲ့ဟာတော့ခုထိအရသာဆွဲရပေါ့နော်နောက်တစ်ခေါက်ထည့်ရောက်လို့ရှိရင်အဲ့ဒါတော်တော်အောင်တော်တော်ကောင်းနေလုံးဝ fresh refreshing ဖြစ်ပြီးတော့အလို natural အလိုပြောမလဲ organic အရသာရရပေါ့နော်ရှောက်ပတ်ကြည့်ပြီးတော့နောက်ဆုံး Julia ကိုအင်ပြန်ခေချပါတယ်။ So ဒီ vlog လေးကိုဒီမှာပဲအဆုံးသတ်ပါမယ်။အဆုံးသတ်ကြည့်ပြီးတော့အများကြီးကျေးဇူးတင်ပါတယ်။ Don't forget to subscribe. See you in the next video. Bye.